难道我们没有乐器的？能量明明亮度的发点，能量鼓气的。大大，明明鼓气的。大大，有是干拉什么没？明明啊，明明是鼓在打一位主演，明明有气的。明明打我要给我表演，干明明有乐器的。明明干明明有乐器的。มีเมียนี่มาบ่เนาะสิกะตาลีโอပြောสิจังล่ะบ่เนาะตู้เยอนาคตมาตูวาทนาปาได้หาลีโอบ่เนาะกูอ่ะปิ้วถองไปมั้ยเอ่อပြီးတော့จีลาได้ခါကြလို့ရှင်ป้อมเมเสร็จๆนี่เจ็บแปะเนี่ยตาลีဖြစ်စီခြင်းလဲလိမ္မာရေးချရှိပြီးတော့မိဘစကားနားထောင်တဲ့ကလေးဖြစ်စီခြင်းပါတယ်ပြီးတော့ကိုယ့်ရဲ့အမေပေါ့เนาะအမေကိုလည်းဒီညနေပြီးတော့ကိုယ်မွေးထုတ်ပေးခဲ့တဲ့အမေကိုလည်းကျေးဇူးအများကြီးတင်ပါတယ်ကိုတက်နိုင်တဲ့လောက်လဲအဲဆက်ပြီးတော့ပေါ့နော်ကြီးစုစောင့်ရှောက်သွားပါမယ်ကြီးစုလေးဆက်သွားပါမယ်အမီးလေးကိုမတို့လိမ္မာရင်ကျေးပြီးတော့ထူးချွန်ထွန်းမြတ်တဲ့တမီးလေးတယောက်ဖြစ်ဖို့အတွက်ကိုစူးစမ်းပြီးတော့ပြုစုပြူထောင်ပေးနေပါတယ်ကျမကတော့သူ့ကတမီးကိုအကောင်းဆုံးဖြစ်စေတယ်အကောင်းဆုံးဖြစ်စေခြင်းနဲ့အတွက်လည်းသူ့ကိုအကောင်းဆုံးလေးလုပ်ပေးထားပါတယ်မိခင်တယောက်နေတယ်လဲပို့ပြီးတော့ဟိုမိခင်နေရာကိုရောက်ခဲ့ပေါ့နော်အဲကြောင့်သားသမီးတွေဘလောက်ဖြစ်တယ်ဆိုတာကိုကကြည့်တယ်အဲကြောင့်ကို့မိကိုလည်းအရန်ကျေးဇူးတင်ပါတယ်သူဒီချိန်ထိကို့ဝေးလာတာပေါ့နော်ကျမကြီးလူမှုရေးအကုန်လုံးဆက်ဆက်ရေးပညာတတ်အောင်ပေါ့နော်ကို့ချိန်ထိဝေးလာတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်လို့မိကိုလည်းမိများနဲ့အမတ်တရားအနေနဲ့တောင်းစကားလေးပြောချင်တယ်ပေါ့နော်အဲစကားလေးကတော့မိကိုရမ်းချစ်တယ်မိကျမပါစေတချစ်ချင်းနဲ့တို့နာမှာဇာတ်ရင်းနေနိုင်ပါစေဒီနေ့မိများနဲ့အထိတ်မှန်နေနဲ့ကျမသားလေးအတွက်ကျမအမေတယောက်အနေနဲ့သားလေးကိုရင်ကျေးလိမ်မာပြီးတော့ထူးချွန်ထမြက်တဲ့ဆရာဝန်ကြီးတွေအင်ဂျင်နီယာကြီးတွေဖြစ်စေတယ်လေပြီးလို့ရှိရင်ကျမကိုမွေးထားတဲ့အမေကိုလည်းကျမသားလေးကိုဖြစ်စေခြင်းတို့ကျမအမေကလည်းဖြစ်စေခြင်းပါပဲလို့အားကြောင့်မလို့ကျမမွေးထားတဲ့အမေကိုလည်းကျမကျေးဇူးတင်ပါတယ်လို့စီဖမ်caring for well-being.